98 Buddhism ma 98 January ga no tala ma tu ye second qual lo ke na ta ka ja le chi him birthday ka ti le da ba ma ma ko ta ni ti de ma ni ma su ye ka de wa lo ba tong ma lo ba twa ma sa ma him birthday sa ti le flexible lo lai de banai ko le ti July 2018 မှာသူ့ရဲ့ brother ကကိုလုံးကစားလို့တည်တယ်။အဲ့ဒီချိန်တုန်းက flexible နဲ့ပဲကြက်လိုက်တယ်။ဆက်လို့ဘာလို့များချိန်လဲသိဘူး။ 1985မှာသူ့ကိုလုံးလုံးလုပ်တယ်။တော့ဆို hin positive ဖြစ်တယ်လို့ပြောတယ်။တကယ်တည်းဆို total colonoscopy တော့ US မှာတော့ဖြစ်နေတာလေ။ United States မှာ president လည်းဖြစ်နေတယ်။သူ့တကယ်တည်း total colonoscopy လုပ်ပြရဘူးလို့များသိတယ်ကြားဆိုလို့ဆရာတရားတော်ပြီးတာပြီ။United States မှာတိုတယ်ကိုလိုစကူပြီးလုပ်မယ်ဆိုရင်ဂျီရီယာပေးသေးပြီ။ပေးသေးပြီဆိုလို့ရှိရင်သူ့ရဲ့သမရရဲ့ authority ကိုသူ့သမရဝယ်ပြရ။အဲ့ချိန်မှာသူတို့ကအရေးကြီးတဲ့ crisis တစ်ခုဖြစ်တယ်။ရုရှားဘက်မှာတစ်ခုဖြစ်နေတယ်။ Israel ဘက်မှာတစ်ခုဖြစ်နေတယ်။ဒီ automatic ဘုံကြီးကိုလုပ်တဲ့ကော့ကတရှိမှာပဲရှိတယ်။သူသွားရင်တည်တဲ့အိတ်ထဲမှာရှိတယ်။ဘာသူမေးသွားလို့ရှိရင်အဲ့ကုတ်ကူသူကလွှဲပြီးတော့သူ့သမရကိုပေးရတယ်သူ့သမရကိုမပေးနိုင်ဘူးမပေးနိုင်တဲ့ခါကျတော့သူမင်းလေးလည်းပေးမခံနိုင်ဘူးပေးနေနေပြီဆိုရင်ဒီကုတ်ဒီပုံကသူပြဿနာဖြစ်တော့မယ်ဆိုတော့သူ flexible ပဲကြည့်ခံတယ်အဲအဲ့ချိန်မှာ flexible ပဲမတွေ့ဘူးအဲနောက်တစ်ခါကျတော့85 July ပေါ့ဒါနဲ့သူဘယ်လောက်ကြာမလဲဆိုတော့9လကြာတယ်ကိုလုံးစကူပြီးလုပ်ပြီးမလက်ကနေပေါ်လေးတွေ့တယ်သူ right heavy ကိုလည်းပြီးလုပ်လိုက်ရတယ်စောစောကတိမယ်ဆိုရင်သူ့ကျွန်တော်အများကြီးစိတ်လို့နံပါတ်1က attending physician က you don't have any knowledge about colorectal cancer and important of anemia and hem positive ကိုဒီကောင်းနေမှာဘာမှမရှိလိုက်ဘူး။အဲဒီကကြတော့ကြီးတာပြီဆိုရင်တာဝန်ကြီးလာလို့ရှိရင် screening ကကိုကြောက်တာ။သူခဏလေးတော့ငုံမိမခံနိုင်ဘူး။သူမိလိုက်တာနဲ့သူတိုင်းပြီးမှာပြဿနာပေါင်း16000လာတော့မယ်ဆိုတဲ့ခါကျတော့သူတိုင်းပြီးအတွက်သူကသူ့တက်ကုန်လို့သူအလုပ်မခံနိုင်ဘူး။နောက်တော့အကုန်လုံးပြောတော့သူလုပ်တယ်လုပ်ပြီးတော့ဗာဒီတော့ချီအကုန်လုံးတွေ့တယ်ဒီဒီကိဆွေရတော့အဲ GM မှာ very ဘယ်လိုပြောမလဲ milestone เนาะသူတိုင်းအကုန်လုံးစကူပြီးကြည့်တင်တယ်အဲ့မှာအကုန်လုံး realize ဆိုတော့တကဘာလုံးမှကြည့်ကြတယ်အဲ့ဒီကစပြီးတော့ screening ဒါတွေဆက်ညို့သူတွေသိမှာမဟုတ်ဘူးတမရဖြစ်တဲ့အတွက်ဘာဖြစ်တာပေါ့နော်အဲ့တော့အဲဒါလေးတော့မှတ်သိချင်တယ်ဒါအစကြောင်းသွားပြီ2019မှာ guideline ကလုံးဝကြောင်းသွားပြီနံပါတ်1ကအဲ့90ကျော်တဲ့စင်ပြန်မရှိတဲ့လူတွေမှာ every 10 year မှာ colonoscopy လုပ်ပါလို့ပြောတယ်။နောက်တစ်ခါ annual fecal immunochemical test ။ဒီတော့ကျွန်တော် FOB FOB လုပ်တယ်။ FOB လုပ်တာသိအဆင်မပြေဘူး။ FOB ကဝိုင်းနေတယ်လို့ပြောတော့အဲ့တော့သူ့မှာ antioxidant တွေပါတာလို့အသားတွေစားထားတယ်ပေါ့လို့ first positive တွေ first negative အများကြီးဖြစ်တယ်။သူတို့ကတော့ဘာပဲတော့ comment လုပ်လို့ဆိုတော့ immunochemical test ဆိုပေတော့မှာပြောတယ်။အဲ့ဒီကောင်ကတော်တော်လေးကောင်းတယ်။ဘယ်လိုလဲကျွန်တော်ရှိမှလည်းရတယ်ဒီနေ့မရှိဘူးတော့မဲ့ဆိုရင် FOB ကို immunochemical နဲ့ဆမ်းပြီးပါတယ်ခါရေးပြီးလိုက်အဲ့ဒါလည်းခုနအတွက်လည်းယူရှိတယ်ဘယ်လို normal FOB ကိုမတောင်းမတုံးနေတော့ဘယ်တစ်ခါလုံးမှဘယ်မှမတုံးနေဘူး exact မြန်မာပေါ့နော်မတုံးတော့ဘယ်တစ်ခါလုံးမှခုန viral test ဆိုရတာပေါ့တကယ်ပြန်သုံးဖို့ကောင်းတာက immunochemical test ဆိုသုံးဖို့ကောင်းတယ်နံပါတ်1မှတ်ဖို့က10နှစ်တကာ colonoscope လုပ်ဖို့လိုတယ်အသက်80ကျော်ရင်တော့မလုပ်နိုင်တော့80ကျော်ရင်ဟုတ်ပဲမှာဘာဖြစ်ဖြစ်နေတာပေါ့နော်90ကျော်တော့ဘယ်လိုကမှမလုပ်တော့ဘူး။ရိုးလူပေါင်းတောက်ဆိုလို့ရှိရင်အသက်900ဆက်ပြီးလုပ်ပါ။10နှစ်ပြည့်တခါလုပ်တာလူပေါင်းပေါ့နော်။ထဲမှာတစ်ခုတွေ့တော့ကျွန်တော်တို့ကဂိုင်လိုင်းအကြောင်းအဆောင်ပေါ့။ positive တွေ့တမျိုးဖြစ်မယ်။အာစာတွေ့တမျိုးဖြစ်မယ်။နောက်တရားနိုင်ငံမှာတော့တချို့နိုင်ငံမှာဘယ်လိုမှ colonoscopy မအားဘူး။မကြည့်ကြည့်နေဆို CT colonogram ဆိုရှိတယ်။ CT ရိုက်မယ်။လေးထိုးပြီးကြည့်ရင်အဲ့ဒါကို every 5 year လုပ်ရတယ်။ DNA test လုပ်ရတယ်။ကိုကောင်းတယ်။အဲ3နှစ်တခါလုပ်ကောင်းတယ်။flexible endoscopy ရောအဲဆယ်နှစ်တခါလုပ်ကောင်းပြီလေ။ပထမတော့မကောင်းတာဒုတိယ။နောက်တစ်ခုကတော့ကျွန်မနိုင်ငံမှာ capsule colonoscopy လာပေါ်လေ။ဒါ capsule colonoscopy 9နှစ်တခါလုပ်ပေါ်တယ်။အချို့မဆောင်နိုင်တော့သူ့အထက်က9နှစ်မှကြာမယ်ဆိုတော့သူမဆောင်နိုင်ဘူး။ပတ်စံလည်းရှိတယ်ပတ်စံရှိရင် capsule နဲ့သွားလို့ဟိုကတော့ colonoscopy ကတော့ insurance ကပါလို့။ capsule colonoscopy insurance ကပါမလို့ပတ်စံရှိတယ်မဆောင်လည်းမဆောင်နိုင်ဘူးကြောက်တယ်ဆိုလို့ရှိရင် private ကိုသွားရင်သွားမသွားရင်လည်း colonoscopy capsule CFAM, caring for well-being.